ဖြတ်သေးဘူးရေစီကြောင်လေးအာတာနဲ့ဖြတ်ဖြတ်ပါမလားချက်မရဘူးဒီလိုသဲရုပ်စင်တွေကိုရူဝေလူစင်တွေကြဖို့ခဲ့ရင်လည်းတွေ့လေတဲ့နေ့တန်းတွေဒီလိုသဲရုပ်စင်တွေချက်ဖို့ခဲ့တယ်လေမျက်လုံးများနဲ့ကြည့်ရှုလို့တော့တွေ့မမြင်နိုင်ချိုးလေးများဒီလိုသဲရုပ်စင်တွေရေတွေလိုစီးဘယ်နည်းနဲ့မှလည်းဖြတ်တော့ကြလို့ဖြတ်တော့ကြဖို့အကြောင်းလည်းမရှိဒီလိုသဲရုပ်စင်တွေလုံးဝမပြတ်နိုင်ပေThank you.